ပြမတော့စီယရှိလေဟိုးယေဟိုးယေပြမတော့စီယရှိလေဟိုးယေဟိုးယေပြမတော့စီယရှိလေဟိုးယေဟိုးယေဒီမှာနိုင်ငံတကာနိုင်ငံသားများကိုစိတ်နှပါဘိတ်ကင်းလုံးလုံးကြပါစေလို့ PPTV ဖွယ်သားများကသୂ टा ောင်းလိုက်ရပါတယ်ဒီကိစ္စ PPTV ရဲ့တရိန်အဆီဇင်များကိုစတင်ကြည့်ကြပါတော့ဗျာကျွန်တော်ကတော့နေဦးမှာပါ ပြည yeah. <may> ်အောင်စုလွတ်တော်ကိုစားပြုကော်မတီတည်ထွင်ထုတ်ပြန်တဲ့အမှတ်12/2021ကိုဒီကနေ့ဧပြီလ26ရက်နေ့ရက်စွဲနဲ့ထုတ်ပြန်တင်ပြခဲ့ပါတယ်။အဲဒီတင်ပြချက်မှာပြည်အောင်စုလွတ်တော်ကိုစားပြုကော်မတီ CRPHD ပြည်အောင်စုလွတ်တော်ကိုယ်စားလှယ်များဤတာဝန်လက်ရောက်မှုဖြင့်9ရက်နေ့လ2021ရက်နေ့မှာစရွေပြည်အောင်စုလွတ်တော်ကိုယ်စားလှယ်25ဦးဖြင့်ဖွဲ့စည်းကလွတ်တော်အဖွဲ့များကိုစတင်ထမ်းဆောင်ခဲ့ပါသည်။2021ခုနှစ်ဖေဖော်ဝါရီလ10ရက်နေ့တွင်ပြည်အောင်စုလွတ်တော်ကိုယ်စားလှယ်2ဦးဖြစ်သည့် တိုင်းနာကုဇလည်းများကိုထက်မှန်တိုးထက်ကအဖွဲ့ဝင်6ခုဖြင့်တာဝန်ထမ်းဆောင်ခဲ့ကြပါသည်ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီ CRPH 20ရဲ့4လ2021ရဲ့နေတွင်ကျင်းပသောအစည်းအဝေးဆုံးဖြတ်ချက်အရအောက်ပါပြည်အောင်စုလွတ်တော်ကုဇလည်း3ဦးကိုပြည်အောင်စုလွတ်တော်ကိုစားပြုကော်မတီတွင်အဖွဲ့ဝင်များအဖြစ်ထက်မှန်တိုးထက်ဖွဲ့စည်းဆောင်ရတော်မူဖြစ်ကြောင်းတင်ပြထုတ်ပြန်အပ်ပါသည်တင့်ဦးအောင်ဂျင်းညိုအမျိုးသားလွတ်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမျိုးသားလွတ်တော်မဲဆန္ဒနယ်အမှတ်6အခွေးတိုင်းဒေသကြီး နဲ့ဥလမာနော်အောင်ပြည်သူ့လွတ်တော်ကိုယ်စားလှယ်ကချင်ပြည်နယ်ပြည်သူ့ပါတီအင်ဂျန်မဲဆန္ဒနယ်ကချင်ပြည်နယ်၃ဥစီသူမောင်ပြည်သူ့လွတ်တော်ကိုယ်စားလှယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဗပဲရန်မဲဆန္ဒနယ်ရန်ကုန်တိုင်းပြည်ထောင်စုလွတ်တော်ကိုဇာပြုတ်ကော်မတီကသတင်းထုတ်ပြန်ချက်အမှတ်73/2021ကိုဒီကနေ့ဧပြီလ26ရက်နေ့ရွှေဖြင့်ထုတ်ပြန်တင်ပြခဲ့ပါတယ်။အဲ့ဒီကြေညာချက်မှာ ပြည်အောင်စုလွတ်တော်ကုစားပြုကော်မတီ CRPH ဥက္ကဋ္ဌဖြစ်ဦးအောင်ကြည်ညိုအား၎င်းအတွဲမှုအဖွဲ့အများအပြစ်တဒေါဖြူဖြူသိန်းနှင့်ဦးထွန်းမြင့်တုံဦးလမင်းထုံးခေါ်အဖြိုးတို့အား၎င်းကြံကော်မတီဝင်များကိုအဖွဲ့အများအပြစ်၎င်းတာဝန်ခွဲဝေထမ်းဆောင်သွားမည်ဖြစ်ပါသည်ပြည်အောင်စုလွတ်တော်ကုစားပြုကော်မတီ CRPH ၂၂ရဲ့၄လ2022ရဲ့နေတွင်ခြင်းပတော့အစည်းအဝေးဆုံးဖြတ်ချက်အရအောက်ပါရေးရကော်မတီ၈ခုဖြင့်ဖွဲ့စည်းဆောင်ရွက်သွားမည်ဖြစ်ကြောင်းသတင်းထုတ်ပြန်အပ်ပါသည် ၁ဥပဒေရေးရာကော်မတီ၂တော်တော်ကိုယ်စားလှယ်စီစည်ရေးကော်မတီ၃ဗန်နာရေးရာကော်မတီ၄ပြည်သူရေးရာကော်မတီ၅ဖက်ဒရယ်ရေးရာကော်မတီ၆လူငယ်ရေးနဲ့ကာဝေးဆိုင်ရာကော်မတီ၇နိုင်ငံလက္ခဏာဆက်ဆံရေးကော်မတီ၈သတင်းနှင့်ပြန်ကြားရေးဆိုင်ရာကော်မတီဟုဖော်ပြထားပါသည်မြို့သားညီညွတ်ရေးအဆိုအရဤတတိယကြိမ်အဆိုအရအဖွဲ့အစည်းဝေး၃မြေသော၂၀၂၁ကိုညနေနေ့လဲပိုင်းကအတင်းပါပြုလုပ်ခဲ့ရာနိုင်ငံတော်ဒုတိယသမ္မတပြည်တော်စုဝန်ကြီးချုပ် ပြောင်စုဝန်ကြီးများနဲ့ဒုတိယဝန်ကြီးများတက်ရောက်ခဲ့ကြအောင်သိရှိရပါတယ်။အဲ့ဒီအစည်းအဝေးမှာနိုင်ငံတော်ဒုတိယသမ္မတဒူဝါလက်ရှိလာကအဖွင့်မှာစကားပြောကြရမှာဝန်ကြီးဌာနအသီးသီးနေဖြင့်အခုလိုခက်ခဲတဲ့အတားအဆီးတွေကြကမိမိတို့အဆိုင်ရလုပ်ငန်းများကိုအာတွန်ခွန်ไซต์ဂျူပန်းနေကြဒီကိုတွေးရှိရသဖြင့်မိမိနေဖြင့်ဝမ်းမြောက်မိပါကြအောင်မိမိတို့လှုပ်ဆောင်နေမှုများသည်တိုင်းပြည်နှင့်ပြည်သူလူထု၏လိုလားတောင့်တမှုများကိုအလေးပေးပြီးဂျူပန်းဆောင်ရမည်ဖြစ်ပါကြအောင်မိမိတို့ပြည်သူလူထုဟာ ဆီယနာရှင်ချမ်ဖတ်အုပ်စုကိုအမြန်တွန်းလှန်ဖြက်ဆီးလိုကြသဒီမှာအားလုံးသိပင်ဖြစ်ကြောင်းမိတို့အစိုးရတာဝန်ရှိသူများအနေဖြင့်ယခုတည့်ပုံမိုးကျိုးပန်းဆောင်ရအခါပြည်သူများလိုလားသည့်လွတ်လပ်မှုဒဏ်လူညီများမှုနဲ့တည်ငြိမ်အေးချမ်းမှုရှိသည့်လူ့အဖွဲ့အစည်းနဲ့ Federal Democracy စနစ်ကိုအမြန်ဖော်ဆောင်နိုင်ရန်လိုအပ်ပါကြောင်းပြည်သူလူထု၏ကြီးမားသောနဲ့သာဆောင်ထုတ်မှုများကိုအမြန်ကူစားပေးနိုင်ရန်တခုရေးသောအဖြစ်သည်အာနာရှင်စနစ်ကိုအပြီးတိုင်ဖြက်ဆီးပြီးတည်ငြိမ်အေးချမ်းသည့်လူ့အဖွဲ့အစည်းကိုဖန်တီးပေးနိုင်ရေးဖြစ်ကြောင်း အနာဒိစယာနာရှင်အုပ်စုကိုတိုက်ဖျက်ရာမှာအမေအနာဖီစန်သည့်ပြည်သူ့ဝန်နှံများ၏လှုပ်ရှားမှုနှင့်နိုင်ငံတော်ဝန်အနာရှင်ကိုတော်လှန်တပိတ်မှောက်နေကြသည့်ပြည်သူများ၏အခန့်ကဏသည်အလွန်အရေးကြီးပါကြောင်းစီရီယန်နှင့်ပေါင်းနေသည့်ပြည်သူ့ဝန်နှံများ၏အခက်ခဲများကိုမိမိတို့အစိုးရအနေဖြင့်အထီးထယောက်ကူညီပံ့ပိုးနိုင်ရန်ခေါင်းဆောင်များချူပန်းကြဖို့လိုအပ်ကြောင်းတစ်ဖက်တွင်လည်းနိုင်ငံလုံးနှင့်အနာရှင်ကိုဆန့်ကျင်ဆန္ဒပြနေသည့်ပြည်သူလူထုများနှင့် generation ဆက်များဆက်လက်တောက်ခံနိုင်ရန်လေးလံရှားကူညီပံ့ပိုးဖို့လိုအပ်ကြောင်း သက်ဆိုင်ရာဝန်ကြီးဌာနများကလည်းသက်ဆိုင်ရာဖွဲ့စည်းအုပ်တီသည့်နှင့်ချိတ်ဆက်ကာလှုပ်ဆောင်မိဟုမျှော်လင့်ပါကြောင်းမြို့သားညီညီအဆိုးရရမပါသေးသည့်တိုင်းရန်သားများနှင့်၎င်းတို့လူမျိုးကောင်းဆောင်များနှင့်သဘောတူညီမှုများရရှိရန်အထူးလိုအပ်ပါကြောင်းညီညွတ်သောအဆိုးရရကိုခေါ်သည့်အတိုင်းတိုင်းရန်သားများအားလုံးပါဝင်လာကြရန်လှုပ်ဆောင်ကြရမည်ဖြစ်ကြောင်းတိုင်းပြည်စည်းလုံးညီညွတ်မှုကိုအထူးတတိထားကအာနာချင်းစနစ်ကိုအပြီးတိုင်တိုက်ဖျက်ပြီးပြည်သူများလှူလာတောင်းတနေသည့်ငြိမ်းချမ်းသည့်လူ့ဖွဲ့စည်းတည်ရက်ကိုအမြန်ဖန်လင်းနိုင်စေရန် အားလုံးသတိကြီးစွာကျိုပန်းဆောင်ရတော့ကြရန်တိုက်တွန်းပြောကြားခဲ့ပါသည်ဆက်လက်၍ပြည်အောင်စုဝင်းကြီးချုပ်မဝင်းခိုင်တန်းကဝင်းကြီးဌာနများဆောင်ရရန်တင်ပြရသည့်ဝင်းကြီးဌာနမူဝါဒလမ်းစဉ်နှင့်လုပ်ငန်းစဉ်များကိုဆွေးနွေးအတည်ပြုပေးခဲ့ကြောင်းသိရပါသည်ဆက်လက်၍သက်ဆိုင်ရာဝင်းကြီးဌာနအသီးသီးမှပြည်အောင်စုဝင်းကြီးများကမိမိတို့ဌာနအလိုက်ရှေ့ဆက်ဆောင်ရမည့်လုပ်ငန်းစဉ်များကိုရှင်းလင်းတင်ပြခဲ့ပါသည်ထို့နောက်နိုင်ငံတော်ဒုတိယသမ္မတနှင့်ပြည်အောင်စုဝင်းကြီးချုပ်တို့ကလီကုန်းချုပ်အမှာစကားပြောကြားပြီးအစည်းအဝေးကိုအောင်မြင်စွာရုတ်သိမ်းလိုက်ကြောင်းသတင်းရရှိပါသည် တောင်ကိုရီးယားနိုင်ငံရောက်မြန်မာတိုင်းရင်းသားအဖွဲ့အစည်းများနဲ့ကိုရီးယားလူမှုအဖွဲ့အစည်းများပူးပေါင်းပြီးမနေ့က2022ခုနှစ်ဧပြီလ25ရက်နေ့တနင်္ဂနွေနေ့မှာဆိုးမျိုးအင်းချွန်းမျိုးကင်ပိုမျိုးစူဝင်မျိုးဖြောင်းထက်မျိုးဒဲဂျွန်မျိုးဒဲဂူမျိုးကွမ်ဂျိုးမျိုးချန်ဝင်းမျိုးဘူဆန်မျိုးအစရှိတဲ့တောင်ကိုရီးယားနိုင်ငံရဲ့နေအာနှံပြားမှမြို့သားညီညီအစ်ကိုရအန်ယူဂျီကိုချိုးဆိုထောက်ခံတဲ့ပွဲများကိုကျင်းပပြုလုပ်ခဲ့ကြောင်းသိရပါပါတယ်။တောင်ကိုရီးယားရောက်မြန်မာတိုင်းရင်းသားတွေက ဆရာနာကျင်းစနစ်ကိုလုံးဝဆန့်ကျင်ကြောင်းဖရဲဒီမိုကရေစီစနစ်ကိုသာလိုလားကြောင်းမြူသားညီနွေအစုအယအကိုအပြည့်အဝထောက်ခံကြောင်းအစရှိတဲ့နိုင်ငံရေးညီမတ်ချက်တွေကိုပုံသဏ္ဍာန်မျိုးစုံဖော်ပြပြီးဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။အဲဒီလိုကျင်းပတဲ့မြူသားညီနွေအစုအယအစုအထောက်ခံပွဲတွေကိုပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစုအယဒုတိယသမ္မတဒူဝါလက်ရှိလာကတဝင်လောပိပုတ်ခဲ့ကြောင်းသိရှိရပါတယ်။